မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေ Chart Patterns တွေကိုအသုံးပြုပြီး market ထဲမှာအမြတ်ရအောင်ဘယ်လိုရောင်းဝယ်မလဲအပိုင်းနဲ့မှာ Double Top, Double Bottoms, Head and Shoulder စတဲ့ Reversal Chart Patterns တွေနဲ့ Bilateral Chart Pattern တွေဖြစ်တဲ့ Triangle Patterns တွေအကြောင်းကိုကျွန်တော်ဒီနေ့ဝေမျှပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးကြပါခင်ဗျာReversal Chart Patterns Reversal Chart Pattern ဆိုတာကဒီ trend တစ်ခုမှာ Reversal Pattern တစ်ခုဖြစ်ပေါ်လာပြီဆိုရင်ဒီအဲ့ဒီ trend ဟာမကြခင်မှာဥတီချစ်လာရပြောင်းပြီးတော့ subject ဘက် trend ဖြစ်ပြောင်းတော့မယ်လို့ကြံပြင်းခံမှန်းနိုင်ပါတယ်ဒီ Reversal Chart Patterns တွေထဲမှာ Double Top and Double Bottom Patternsဒီ Uptrend တစ်ခုရဲ့ထိပ်နားမှာဒီ wave တစ်ခုဖြစ်ပေါ်လာပြီးနောက် level တစ်ခုကိုရောက်တဲ့အခါမှာပြန်ကန်တက်လာပြီးတော့နောက်ထပ် wave တစ်ခုဖြစ်ပေါ်လာပါတယ်အဲ့ဒီ wave ဟာခုနကဒီ level ကိုပြန်ရောက်လာတဲ့အခါမှာ double top ဆိုပြီးတော့ဖြစ်ပေါ်လာပါတယ်အဲ့ဒုတိယ wave ဟာပထမ wave ရဲ့အမြင့်ဆုံးမှဒီ top level ကိုမချိုးဖောက်နိုင်တဲ့အတွက်ဒါဝယ်လိုအပ်ကျလာပြီးတော့ reversal ဖြစ်တော့မှလက္ခဏာဆိုတာကျွန်တော်တို့ခံမှန်းနိုင်ပါတယ် trim တစ်ခုရဲ့ထိပ်မှာဒီလို double top ဖြစ်ပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီ stop entry order ကိုဒီ double top ရဲ့အောက်ခြေဒီ neckline ရဲ့အောက်နားလေးမှာထားပြီးတော့ target price ကိုတော့ဒီ neckline ကနေပြီးတော့ဒီ width ရဲ့အမြင့်ဆုံးအမှတ် double top ရဲ့ထိပ်ထိအကွာအဝေးနဲ့အညီအမျှ target price ကိုထားနိုင်ပါတယ် stop loss ကိုတော့ဒီ target point နဲ့အစတစအချိုးတကယ်လို့ target point ကို100 pick ထားမယ်ဆိုလို့ရှိရင် stop loss ကို50 pick ထားပြီးတော့ကျွန်တော်တို့ရောင်းအဝယ်လုပ်နိုင်ပါတယ် double bottoms double bottom ကိုတော့ဒီ downtrend တစ်ခုရဲ့အောက်ခြေနားမှာတွေ့ရတတ်ပြီးတော့ဒီဒုတိယ wave ဟာပထမ wave ရဲ့အောက်ခြေ bottom level ကိုမချိုးဖောက်နိုင်ဘဲနဲ့ပြတ်တက်သွားတဲ့အတွက်ရောင်းလိုအရော့နေသွားပြီးတော့ reversal ဖြစ်တော့မယ်လို့ခန့်မှန်းနိုင်ပါတယ် double bottom ကိုလည်း double top လိုပဲဒီ neckline ရဲ့အပေါ်နားလေးမှာ stop entry order ကိုထားမယ် target price ကိုတော့ဒီ neckline ကနေပြီးတော့ဒီ wave ရဲ့အောက်ဆုံးအမှတ် double bottom ရဲ့အောက်ခြေထိအကွာအဝေးနဲ့အညီမျှထားနိုင်ပြီး stop loss ကိုဆိုတော့ဒီ target point နဲ့နှစ်ဆတစ်ဆအချိုးဥပမာ target point က100 pick ဆိုလို့ရှိရင် stop loss ကို50 pick ထားပြီးတော့ကျွန်တော်တို့ double bottom ကိုရောင်းဝယ်လုပ်နိုင်ပါတယ် trend တစ်ခုမှာဒီလို double top ခုဖြစ်ပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ neckline ရဲ့အောက်နားလေးမှာ stop entry ကိုထားမယ် target price ကိုတော့ဒီ neckline ကနေပြီးတော့ဒီ double top ရဲ့ထိန်းချုပ်အမှတ်အထိအကွာအဝေးနဲ့အညီအမျှထားမယ် stop loss ကိုတော့ဒီ target point ရဲ့နှစ်ဆတစ်ဆအချိုးဒီမှာဆိုလို့ရှိရင် target point က214 pick ဆိုတော့ကျွန်တော်ဒီ240 pick ရဲ့နှစ်ဆတစ်ဆအချိုး120 pick လောက်မှာကျွန်တော်ထားပြီးတော့အရောင်းအဝယ်လုပ်နိုင်ပါတယ် Downdtrend ကိုရဲ့အောက်ခြေမှာဒီလို double bottom တခုဖြစ်ပေါ်လာပြီဆိုရင်ဒီ second wave ဟာဒီပထမ wave ရဲ့အောက်ဆုံးအမှတ်ဒီ level bottom level ကိုမချိုးဖောက်နိုင်ပဲပြန်တက်သွားတဲ့အတွက်ဒါဟာကျွန်တော်တို့ reversal ဖြစ်တော့မယ်လို့ကြံပြန်ခံမှန်းနိုင်ပါတယ်ဒီလို double bottom တခုဖြစ်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ double bottom ရဲ့ neckline ရဲ့ဒီအပေါ်နားလေးမှာကျွန်တော် stop entry ကိုထားမယ် target price ကိုတော့ဒီ neckline ကနေပြီးတော့ဒီ double bottom ရဲ့အောက်ဆုံးအမှတ်ထိအကွာအဝေးနဲ့ကျွန်တော်အညီအမျှထားမယ် stop loss ကိုတော့ဒီ target point နဲ့နှစ်ဆတစ်ဆအချိုးအကွာအဝေးမှာထားပြီးကျွန်တော်ရောင်းဝယ်လုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင် neckline ကနေပြီးတော့ဒီ target point ထိအကွာအဝေးက112 pick ရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့က stop loss ကိုနှစ်ဆတစ်ဆအချိုး56 pick မှာထားပြီးတော့ကျွန်တော်တို့ double bottom ကိုရောင်းဝယ်လုပ်နိုင်ပါတယ်
head and shoulder patterns. Head and shoulder patterns အာ reversal pattern တစ်ခုဖြစ်ပါတယ်ပထမ wave နဲ့တတိယ wave ထဲဒီဒုတိယ wave ကပိုပြီးတော့မြင့်နေပြီးတော့လူတစ်ယောက်ရဲ့ပခုံးနှစ်ဖက်နဲ့ခေါင်းတစ်ခုလိုဖြစ်နေတဲ့အတွက် head and shoulder pattern လို့ခေါ်ပါတယ်ဒီ neckline ကိုတော့ဒီ wave တွေရဲ့အောက်ခြေအမှတ်နှစ်ခုကိုထိပြီးတော့ဆွဲပေးရမှာဖြစ်ပါတယ် neckline တွေဟာတစ်ဖြောင်တည်းဖြစ်နေတတ်သလိုတစ်ခါတရံမှာအပေါ်ကိုအနှဲငယ်ထောင်နေတတ်ပြီးတစ်ခါတရံမှာအောက်ဘက်ကိုအနှဲငယ်စောင်းနေတတ်ပါတယ်အဲ့ဒီလိုအောက်ဘက်ကိုအနှဲငယ်စောင်းနေတဲ့ patterns တွေဟာ reversal ဖြစ်ဖို့ခွင့်လန်းပိုများပါတယ်ဒီလို head and shoulder patterns ကို uptrend တစ်ခုမှတွေ့လို့ရှိရင်ကျွန်တော်တို့ကဒီ stop entry order ကိုဒီ neckline ရဲ့အောက်နားလောက်မှာထားပြီးတော့ target price ကိုတော့ဒီဒုတိယ wave ရဲ့ထိန်းဆုံးအမှတ်ကနေပြီးတော့ဒီ neckline ထိအကွာအဝေးနဲ့အညီအမျှထားပြီးတော့ stop loss ကိုတော့ဒီ target point နဲ့နှစ်ဆတစ်ဆအကွာအဝေးမှာထားပြီးတော့ကျွန်တော်တို့အရောင်းဝယ်လုပ်နိုင်ပါတယ်ဒီ inverse head and shoulder patterns ကတော့ head and shoulder pattern ရဲ့ပြောင်းပြန်ဖြစ်ပြီးတော့ဒီ stop entry order ကိုဒီ neckline ရဲ့အပေါ်နားလေးမှာထားပြီးတော့ target price ကိုတော့ဒုတိယ wave ရဲ့အောက်ဆုံးအမှတ်ကနေပြီးတော့ဒီ neckline ထိအကွာအဝေးနဲ့အညီအမျှထားနိုင်ပြီးတော့ stop loss ကိုတော့ target point နဲ့နှစ်ဆတစ်ဆအကွာအဝေးမှာထားပြီးအရောင်းအဝယ်လုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ after တစ်ခုရဲ့ထိပ်မှာ head and shoulder pattern တစ်ခုဖြစ်ပေါ်နေတာကိုတွေ့ရပါမယ်ဒီလို head and shoulder pattern တစ်ခုဖြစ်ပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ head and shoulder pattern yes neckline ကိုဒီ wave ရဲ့ဒီအမှတ်နှစ်ခုကိုထိပြီးထိတ်ဆွဲပေးအောင်ဖြစ်ပါတယ်ဒီ neckline ရဲ့အောက်နားလေးမှာ stop entry order ကိုထားမယ် target price ကိုတော့ဒီ neckline ကနေပြီးတော့ဒီဒုတိယ wave ရဲ့ထိန်းဆုံးအမှတ်ထိအကွာအဝေးနဲ့အညီအမျှထားနိုင်ပါတယ် stop loss ကိုတော့ဒီ target point ရဲ့အကွာအဝေးနဲ့နှစ်ဆတစ်ဆအချိုးရဲ့အကွာအဝေးမှာထားပြီးတော့ကျွန်တော်အရောင်းဝယ်လုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ target point က178 pick ရှိတဲ့အတွက်ကျွန်တော်ဒီ stop loss ကို178ရဲ့နှစ်ဆတစ်ဆအချိုး89 pick မှာထားပြီးတော့ကျွန်တော်အရောင်းဝယ်လုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ downtrend အောက်ခြေမှာ inverse head and shoulder pattern တစ်ခုဖြစ်ပေါ်နေတာကိုတွေ့ရပါတယ်ဒီလို inverse head and shoulder pattern တစ်ခုဖြစ်ပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ stop entry order ကိုဒီ inverse head and shoulder pattern ရဲ့ဒီ neckline ရဲ့အပေါ်နားလေးမှာထားမယ် target price ကိုတော့ဒီ neckline ကနေပြီးတော့ဒုတိယ wave ရဲ့အနည်းဆုံးအမှတ်အထိအကွာအဝေးနဲ့အညီအမျှထားမယ်ဒီမှာဆိုလို့ရှိရင်ကျွန်တော် target point ဟာ119 pick ရှိတဲ့အတွက် stop loss ကို119 pick ရဲ့နှစ်ဆတစ်ဆအချိုး59 pick မှာထားပြီးတော့ကျွန်တော်အရောင်းဝယ်လုပ်နိုင်ပါတယ်bilateral chart patterns trend တစ်ခုမှာဒီ pattern တွေဖြစ်ပေါ်လာပြီဆိုရင် continuation ရော reversal ပါဖြစ်နိုင်ခြေရှိတယ်လို့အကြံဖြင့်ခန့်မှန်းနိုင်တဲ့ patterns တွေဖြစ်ပါတယ်ဒီ triangle patterns တွေကိုသင်တန်းတချို့နဲ့ဒီ training စာအုပ်အများစုမှာ continuation patterns ဖြစ်ပေါ်ပြလေ့ရှိပါတယ်ဒါပေမဲ့ resistance နဲ့ support ကအရန် strong ဖြစ်တဲ့အခါမှာအဲ့ဒီ level တွေကိုမချိုးဖောက်နိုင်ပဲပြန်လှည့်ပြီးတော့လာလန်းအတိုင်းပြန်သွားတတ်တဲ့အတွက်ကျွန်တော်ကတော့ bilateral chart pattern အောက်မှာထားချင်ပါတယ် ascending triangle ဒီ ascending triangle patterns တွေကို buyer တွေဖြစ်တဲ့ဘူးအုပ်စုကဒီဘယ်လိုမှမချိုးဖောက်နိုင်လောက်အောင် strong ဖြစ်တဲ့ resistance level တစ်ခုနဲ့ဒီ buyer တွေကအမြင့်ဈေးပေးပြီးတော့စက်တိုက်ဝယ်တဲ့အတွက်ပေါ်ပေါက်လာတဲ့ဒီ higher low လို့ခေါ်တဲ့ wave လေးတွေရဲ့အောက်ခြေဟာတစ်ခုထက်တစ်ခုမြင့်တက်သွားပြီးတော့ဒီ resistance level ကိုချိုးဖောက်ဖို့ကြိုးစားတဲ့အခြေအနေတွေမှာတွေ့ရတတ်ပါတယ်အဲ့ဒီနေရာမှာ buyer တွေကဒီ resistance level ကို
ချိုးဖောက်နိုင်လောက်အောင်အင်အားမကြီးဘူးဆိုရင်တော့ဒီ price ဟာ resistance level ကိုကန်ပြီးတော့ပြန်ရှင်းလာတတ်ပါတယ်တကယ်လို့ဒီ resistance level ကိုချိုးဖောက်နိုင်ခဲ့မယ်ဆိုရင်တော့ continuation pattern အဖြစ်နဲ့ဆက်ပြီးတက်သွားမှာဖြစ်ပါတယ်တကယ်လို့ဒီ resistance level ကအရန် strong ဖြစ်နေလို့မချိုးဖောက်နိုင်ခဲ့ဘူးဆိုရင် reversal pattern အနေနဲ့ resistance level ကိုကန်ပြီးတော့ပြန်ဆင်းသွားမှာဖြစ်ပါတယ် ascending triangle ကိုကျွန်တော်အရောင်းဝယ်လုပ်မယ်ဆိုလို့ရှိရင်ဒီ triangle တွေဟာ bilateral chart pattern တွေထဲမှာပါဝင်တဲ့အတွက်ကျွန်တော်တို့က stop entry order ကိုဒီ resistance line ရဲ့အပေါ်နားလေးမှာထားပြီးတော့ target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားနိုင်ပြီ stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်နဲ့ဒီ support line ရဲ့အောက်နားလေးမှာထားပြီးတော့ဝယ်နိုင်တယ်လို့ support line ရဲ့အောက်နားလေးဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်ရဲ့အောက်ဘက်နားမှာ stop entry order ကိုထားပြီးတော့ stop loss ကိုတော့ဒီ resistance line ရဲ့အပေါ်နားလေးမှာထားမယ် target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားပြီးတော့လည်းရောင်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ ascending triangle ဟာဒီ resistance line ကိုမချိုးဖောက်နိုင်တဲ့အတွက် continuation pattern တခုအနေဖြင့်မဟုတ်တော့ပဲဒီ support line ကိုချိုးဖောက်ပြီးတော့ reversal အဖြစ်ပြန်ဆင်းလာတာကိုတွေ့မြင်နိုင်ပါတယ်ဒီလို ascending triangle တခုကိုတွေ့လို့ရှိရင် stop entry order ကိုဒီ resistance line ရဲ့အပေါ်ဘက်နားလေးမှာသို့မဟုတ်ဒီ support line ရဲ့အောက်နားမှာထားပြီးတော့ရောင်းဝယ်လုပ်နိုင်တယ်လို့ target price ကိုတော့အကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားနိုင်ပါတယ် stop loss ကိုတော့ resistance line ရဲ့အပေါ်နားသို့မဟုတ်ဒီ support line ရဲ့အောက်နားဒီနောက်ဆုံး wave ရဲ့အောက်နားလေးမှာထားပြီးတော့အရောင်းအဝယ်လုပ်နိုင်ပါတယ် stop entry ကို resistance line ရဲ့အပေါ်မှာထား stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်ရဲ့အောက်နားလေးဒါမှမဟုတ်ဒီ support line ရဲ့အောက်နားလေးမှာထားဒီ target price ကိုတော့ဒီအကြီးဆုံး wave ရဲ့ကွာအဝေးနဲ့အညီအမျှမှာထားပြီးတော့အဝယ် order ဖွဲ့နိုင်တယ်လို့ stop entry order ကိုဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်နဲ့အောက်နားလေးမှာထား stop loss ကိုတော့ resistance line ရဲ့အပေါ်နားလေးဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်ရဲ့အပေါ်နားလေးမှာထား target price ကိုတော့အကြီးဆုံး wave ရဲ့ကွာအဝေးနဲ့အညီအမျှထားပြီးတော့လဲ set order ဖွဲ့ပြီးတော့လဲရောင်းအဝယ်လုပ်နိုင်ပါတယ်တကယ်လို့ဒီ price က resistance line ကိုချိုးဖောက်ခဲ့မယ်ဆိုလို့ရှိရင်ဒီ buying stop entry order ကိုထိပြီးတော့ဆက်တက်သွားနိုင်တယ်လို့တကယ်လို့ဒီ resistance line ကိုမချိုးဖောက်နိုင်လို့ဒီ support line ကိုချိုးဖောက်ခဲ့မယ်ဆိုလို့ရှိရင် sell stop entry order ကိုထိပြီးတော့ reversal ဖြစ်ပြီးတော့ပြန်ဆင်းလာမှာဖြစ်ပါတယ် descending triangle ဒီ descending triangle ကတော့ ascending triangle နဲ့ပြောင်းပြန်ဖြစ်ပြီးတော့ဒီ seller တွေဖြစ်တဲ့ဘဲအုပ်စုတွေရဲ့အနှိမ့်ဈေးပေးပြီးရောင်းချမှုကြောင့်ဒီ lower high လို့ခေါ်တဲ့ wave play တွေရဲ့ထိပ်ပိုင်းဟာတစ်ခုအောက်တစ်ခုနှိပ်ကျလာပြီးတော့ဒီ spot level ကိုချိုးဖောက်ဖို့ကြိုးစားတာကိုတွေ့ရပါတယ်ဒီနေရာမှာဒီ spot level ကအရန် strong ဖြစ်တဲ့အခါမှာ seller တွေဖြစ်တဲ့ဒီဘဲအုပ်စုက buyer တွေဖြစ်တဲ့ဒီ bull အုပ်စုကိုရှုပ်ပေးလိုက်ရပြီးပြန်ကန်တက်သွားတတ်ပါတယ်ကဲတော့ဒီ spot level ကိုချိုးဖောက်နိုင်လောက်အောင်ရောင်းလို့အားကြီးမားခဲ့မယ်ဆိုရင်တော့ဆက်ပြီးတော့ထိုးဆင်းသွားမှာဖြစ်ပါတယ်ဒီ descending triangle ဟာလည်းပဲ ascending triangle လိုပဲ bilateral chart pattern တစ်ခုဖြစ်တဲ့အတွက် continuation ရော reversal ပါဖြစ်နိုင်တဲ့အတွက်ကျွန်တော်တို့က stop entry order ကိုဒီ support line ရဲ့အောက်နားလေးမှာထားပြီးတော့ stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အပေါ်နားလေးဒီ resistance line ရဲ့အပေါ်နားလေးမှာထားမယ် target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားပြီးတော့ရောင်းနိုင်တယ်လို့ဒီ resistance line ရဲ့အပေါ်နားလေးဒီနောက်ဆုံး wave ရဲ့အမြင့်ဆုံးအမှတ်နဲ့အပေါ်နားလေးမှာ stop entry order ကိုထားပြီးတော့ stop loss ကိုတော့ဒီ support line ရဲ့အောက်နားလေးမှာထားမယ် target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားပြီးတော့လဲဝယ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင် descending triangle ဟာဒီ support line ကိုချိုးဖောက်နိုင်လောက်အောင်အင်အားကြီးမားတဲ့အတွက်ဒီ support line ကို break out ဖြစ်ပြီးတော့ continuation pattern တစ်ခုအနေနဲ့ထိုးဆင်းသွားတာကိုတွေ့နိုင်ပါတယ်တစ်ခါတည်းမှာဒီ support area အရန် strong ဖြစ်တဲ့အခါမှာဒီ support area ကိုမချိုးဖောက်နိုင်ပဲပြန်ကန်တက်သွားတဲ့အခါတွေလည်း
ရှိနိုင်ပါတယ်ဒီလို descending trend တစ်ခုတွေးလို့ရှိရင်ကျွန်တော်တို့က stop entry order ကိုဒီ support area ရဲ့အောက်နားလေးမှာထား stop loss ကိုတော့ဒီနောက်ဆုံး wave ရဲ့ပေါ်နားလေးဒီ resistance line ရဲ့ပေါ်နားလေးမှာထား target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့ညီအမျှထားပြီးတော့ sell order ဖွဲ့နိုင်သလိုဒီ resistance line ရဲ့ပေါ်နားလေးမှာ buy stop entry order ကိုထား stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်နဲ့အောက်နားလေးဒီ support area ရဲ့အောက်နားလေးမှာထား target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့ညီအမျှထားပြီးတော့လဲ buy order ကိုဖွဲ့ပြီးတော့ရောင်းဝယ်နိုင်ပါတယ်ဒီ symmetrical triangle symmetrical triangle ကိုတော့ဒီ buyer တွေဖြစ်တဲ့ bull အုပ်စုနဲ့ seller တွေဖြစ်တဲ့ bear အုပ်စုတို့ရဲ့အပြိုင်မှုကြောင့်ဒီ wave လေးတွေကတဖြည်းဖြည်းနဲ့ကျဉ်းသွားပြီးတော့ဒီ higher low နဲ့ lower high တွေဖြစ်ပေါ်လာတဲ့အချိန်မှာတွေ့ရတတ်ပါတယ် symmetrical triangle ကိုတွေ့ရင်မကြခင်မှာဒီ bull အုပ်စုနဲ့ bear အုပ်စုဟာတစ်ဖက်ဖက်ကအားသာသွားပြီးတော့ဒီ triangle ရဲ့ resistance နဲ့ support ကိုချိုးဖောက်တော့မယ်လို့ခန့်မှန်းနိုင်ပါတယ်ဒီ symmetric triangle ဟာလည်းပဲ bilateral chart pattern တစ်ခုဖြစ်တဲ့အတွက် continuation ရော reversal ပါဖြစ်နိုင်တဲ့အတွက်တကယ်ကျွန်တော်တို့ကဒီ symmetric triangle ကို buy stop entry order တင်မယ်ဆိုလို့ရှိရင်ဒီနောက်ဆုံး wave ရဲ့အပေါ်နားလေးဒီ resistance line ရဲ့အပေါ်နားလေးမှာ stop entry order ကိုထားမယ် stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်နဲ့ဒီ support line ရဲ့အောက်နားလေးမှာ stop entry order ကိုထားမယ် target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားပြီးတော့ဝယ်နိုင်တယ်လို့ဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှတ်ရဲ့အောက်နားလေးဒီ support line ရဲ့အောက်နားလေးမှာ sell stop entry order ကိုထားပြီးတော့ stop loss ကိုတော့ဒီနောက်ဆုံး wave ရဲ့အပေါ်ဆုံးအမှတ်နဲ့ဒီ resistance line ရဲ့အပေါ်နားလေးမှာထားပြီးတော့ဒီ target price ကိုတော့ဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့ညီမျှထားပြီးတော့လဲရောင်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင် uptrend တစ်ခုရဲ့ထိပ်မှာ symmetrical triangle တစ်ခုဖြစ်ပေါ်နေတာကိုတွေ့ရပါတယ်ဒီလို symmetrical triangle pattern တစ်ခုဖြစ်ပေါ်လာပြီဆိုလို့ရှိရင် symmetrical triangle pattern ဟာ bilateral chart pattern တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့က buy stop entry order ရော sell stop entry order ပါတပြိုင်နက်တည်းထားပြီးတော့အရောက်ဝယ်လုပ်နိုင်ပါတယ် buy stop entry order ကိုဒီနောက်ဆုံး wave ရဲ့အပေါ်နားလေးမှာထားမယ် stop loss ကိုဒီနောက်ဆုံး wave ရဲ့အောက်ခြေအမှန်နဲ့နိုင်ငံကွာမှာထားမယ် target price ကိုတော့ triangle ရဲ့အကြီးဆုံး wave ရဲ့အကွာအဝေးနဲ့အညီအမျှထားမယ်ဒီပြိုင်နက်တည်းမှာပဲ sell stop entry order ကိုဒီနောက်ဆုံး wave ရဲ့အောက်ဆုံးအမှန်နဲ့နိုင်ငံကွာမှာထားမယ် target price ကိုဒီအကြီးဆုံး wave ရဲ့အကွာအဝေးနဲ့ညီအမျှထားမယ် stop loss ကိုဒီနောက်ဆုံး wave ရဲ့ပေါ်ဆုံးအမှန်နဲ့အနိုင်ငံကွာမှာထားပြီးတော့ order ဖွက်ထားနိုင်ပါတယ်တကယ်လို့ဒီ price ကဒီ resistance ကိုချိုးဖောက်ပြီးတော့တက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ buy stop entry order ကို trigger ဖြစ်ပြီးတော့ထောက်လျှောက်တက်သွားမှာဖြစ်ပါတယ် seller တွေဖြစ်တဲ့ bear အုပ်စုကနိုင်သွားပြီးတော့ဒီ support level ကိုချိုးဖောက်သွားမယ်ဆိုလို့ရှိရင် sell stop entry order ကိုထိပြီးတော့ဒီ target price ကို reversal ဖြစ်ပြီးတော့သွားတာကိုတွေ့ရပါတယ်တခုသတိထားရမှာကဒီလို buy stop entry order ရော sell stop entry order ရောဒီပြိုင်နေတဲ့မှာ order ဖွဲ့ပြီးတော့အရောင်းဝယ်လုပ်မယ်ဆိုလို့ရှိရင်ဒီငွေကြေးအင်အားတောင်းတင်းတဲ့ဖွဲ့စည်းတွေဖြစ်တဲ့ bank တွေဒီ market maker တွေရဲ့ stop loss ကိုဆွဲစားတာကိုခံရနိုင်တဲ့အတွက်ကျွန်တော်တို့အထူးသတိထားပြီးတော့ရောင်းဝယ်ဖို့လိုပါတယ်ဒီလိုကျွန်တော်တို့ရဲ့ stop loss ကိုဒီ market maker တွေရဲ့ဆွဲဆောင်ခြင်းကိုမခံရအောင်ဘယ်လိုရှောင်ရှားမလဲဆိုတာကိုကျွန်တော်နောက်ပိုင်းတင်မဲ့ဗီဒီယိုတွေမှာဆက်လက်ပြီးတော့ဝေမျှပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ channel လေးကို subscribe လုပ်ထားပေးပါကျွန်တော်တို့ SFK Stock Forex Knowledge မှာပတ်စံတက်ဆက်ပေးနေတော့သိပညာဘုသူတရစရာမျိုးကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထပ်ပေးပါခင်ဗျာကျေးဇူးတင်ပါတယ်